ဒီနေ့ကျွန်တော်တို့ကဘုရားရှင်ကိုဝေးဝါးပြီးတော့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 ဘုရားရှင
贴菜根，熬家面的贴菜根了不？老，慢点的啊。贵双，欢迎三楼贵双卡。不会睡的啊，忙看压了。No， 都你妈的，我看了哈，妈。这个呢？哦、oh。